စကိုင်းတိုင်းဒေသကြီးကလေးခရိုင်မင်းကြီးမြို့နယ်မှာလွတ်တော်လေးနေရာကမဲရလက်တွေဟာမဲရုပ်အချို့မှာမဲမတမမာမှုတွေနဲ့ဥတွေနဲ့မညီညွတ်လို့ကျင့်တတ်မှုမရှိတဲ့အတွက်ကြောင့်ပြန်လည်စစ်ဆေးပေးဖို့ဆိုပြီးပြည်ခံပြိုးလွတ်တော်ကိုယ်စားလှယ်3ယောက်ကမြို့နယ်ကော်မရှင်အဖွဲ့ဝဲကိုတင်ပြထားပါတယ်။မင်းကြီးမြို့နယ်မှာအမျိုးသားလွတ်တော်ပြည်သူလွတ်တော်တိုင်းဒေသကြီးလွှတ်တော်စတဲ့နေရာအားလုံးမှာ NLD ပါတီကအနိုင်ရရှိထားတယ်လို့မင်းကြီးမြို့နယ်ရွက်ောက်ပွဲကော်မရှင်အဖွဲ့ဝဲရုံးကနေသိရပါတယ်။မင်းကြီးမှာအမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းအတွက် NLD ကထောက်ခံမဲ 41,088 ပဲရရှိပြီးပြောင်းကြခံရေးနဲ့ဖွံ့ဖြိုးရေးပါတီကထောက်ခံမဲ 28,240 ပြည်သူလွှတ်တော်ကိုယ်စားလှယ်လောင်းအတွက် NLD ကထောက်ခံမဲ 39,142 ပဲပြောင်းကြခံရေးနဲ့ဖွံ့ဖြိုးရေးပါတီကထောက်ခံမဲ 28,535 ပဲတိုင်းဒေသကြီးတက်မှာ NLD ပါတီကထောက်ခံမဲ 2,320 မဲနဲ့ပြောင်းကြခံရင်နဲ့ဖွံ့ဖြိုးရေးပါတီကထောက်ခံမဲ 11,399 မဲတိုင်းဒေသကြီးနှစ်မှာတော့ NLD ပါတီကထောက်ခံမဲ 18,436 မဲပြောင်းကြခံရင်နဲ့ဖွံ့ဖြိုးရေးပါတီကထောက်ခံမဲ 15,448 မဲလို့ရရှိတာဖြစ်တယ်လို့သိရပါတယ်။မင်းကင်းတို့ရဲ့အနေနဲ့နိုင်ငံရေးပါတီ၄ခုဝင်ပြိုင်တာဖြစ်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြောင်းကြခံရေးနဲ့ဖွံ့ဖြိုးရေးပါတီပြောင်းကောင်းကျိုးဆောင်ပါတီတိုင်းသာစီလုံးညီညွတ်ရေးပါတီတို့ဖြစ်ပြီးကိုယ်စားလှယ်ဦးရေ18ရောက်ဝင်ရောက်ရှင်ပြိုင်တာဖြစ်ပါတယ်။ပြောင်းကြခံရေးနဲ့ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်တွေတင်ပြထားတာနဲ့ပတ်သက်ပြီးသူတို့ကမကျေနပ်မှုလောက်ပဲရှိတာဖြစ်ပြီးဘယ်နေရာဘယ်မဲယုံဆိုတာအတိအကျမပါတဲ့အတွက်ကြောင့်ခရိုင်ရွက်ကောက်ပွဲကော်မရှင်ရဲ့လမ်းညွှန်မှုကိုခံယူတင်ပြသွားမယ်လို့မင်းကင်းမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲဥက္ကဋ္ဌကပြောဆိုပါရခင်ဗျာ။